UADV မဂ္ဂဇင်းစီစဉ်ကဆက်လက်တင်လွှင့်နေပါတယ် LGBT လို့ခေါ်တဲ့လိင်လူဆုံမဲ့သူတိုင်းဝိုင်းပေါ်မှာမြမလူမှုပတ်ဝန်းကျင်အမြင်တွေအရင်တုန်းကနဲ့စာလို့ရှိရင်အထိုက်လျောက်ပြောင်းလဲလာပြီမဲ့လိင်လူချစ်သူတွေရဲ့ခွင့်ရေးနဲ့ပတ်သက်လို့တော့ဖိနှိပ်မှုတွေရှိနေသေးတဲ့အကြောင်းဒီတစ်ပတ်သတင်းတော်တယောက်ရဲ့မှတ်စုအစီအစဉ်ကနေ VOA သတင်းတော်မင်းမြင့်ခိုင်တင်ပြပါလိမ့်မယ်ခင်ဗျာလူ哦လူချင်းချစ်တာနှလုံးသားကိုနှလုံးသားချင်းချစ်လို့နှလုံးသားနှစ်ဆုံပေါင်းဖတ်တာပဲမှရဲ့ဒါဟိုကန့်ခွက်เสียဘာမှမရှိဘူးလိန်တူချင်းပဲလက်ထက်လက်ထက်လိန်ကွဲပဲလက်ထက်လက်ထက်ဒါချစ်လို့ပေါင်းဖတ်တာချစ်တာတဲ့ဆိုင်အမုန်းစကားတွေပြောတာပုံပြီးကြောက်ဖို့ကောင်းတယ်လေအိုင်ဒါဟိုးလို့ခေါ်တဲ့အပြည်ပြည်ဆိုင်ရာလိန်တူချစ်သူတွေအပေါ်ကြောက်ရွံ့မုန်းတီးမှုတွေကိုစန့်ကျင်တော့နေအထိမ့်မှန်အနေနဲ့ပြီးခဲ့တဲ့အပတ်ကရန်ကုန်မန္တလေးနဲ့အခြားမြို့တွေမှာ LGBT အခွင့်အရေးလှုပ်ရှားသူတွေစုပေါင်းပြီးအခမ်းအနားတွေကျင်းပခဲ့ကြပါတယ်။ဒီလိုအခမ်းအနားမျိုးတွေနှစ်စဉ်ကျင်းပနေရတာဟာလိင်သူချစ်သူတွေအတွက်လူခွင့်ရေးချိုးဖောက်ခံရမှုတွေမြန်မာနိုင်ငံအပအဝင်ကဘာအနှံ့အပြားမှာရှိနေစေဖြစ်တယ်ဆိုတာပြသနေတာဖြစ်တယ်လို့လူခွင့်ရေးလှုပ်ရှားသူတွေကထောက်ပြကြပါတယ်။ LGBT လို့ခေါ်တဲ့လိင်စိတ်ခံယူမှုကွဲပြားသူတွေပေါ်ခွဲခြားမှုမရှိဘဲဂုဏ်သိက္ခာရှိရှိဆက်ဆံကြဖို့မြန်မာအစိုးရနဲ့ဥပဒေပြုအဖွဲ့အပါအဝင်ပြည်သူတည်းအလုံးကိုကုလသမဂ္ဂကမေလ18ရက်နေ့မှာကြာရောက်တဲ့အပြည်ပြည်ဆိုင်ရာလိင်သူချစ်သူတွေအပေါ်ကြောက်ရွံ့မုန်းတီးမှုတွေကိုစန့်ကျင်ရေးနေမှာတိုက်တွန်းထားပါတယ်။ LGBT လို့ခေါ်တဲ့လိင်စိတ်ခံယူမှုကွဲပြားသူတွေအပေါ်ခွဲခြားဆက်ဆံမှုတွေကပုံစံအမျိုးမျိုးနဲ့ရှိနေစေဖြစ်ပြီးမိသားစုအတွင်းမှာရောအလုပ်ခွင်တဲ့အကြောင်းတွေမှာပါလိင်သူချင်းချစ်သူတွေရဲ့အခွင့်အရေးတွေချိုးဖောက်ခံနေရတာဖြစ်တယ်လို့ LGBT အခွင့်အရေးလှုပ်ရှားနေတဲ့ကာလာရင်းဘိုးဖွဲ့ရဲ့ဦးဆောင်သူကိုလာမြတ်ထွန်းကပြောပါတယ်။ဘုဒ္ဓထီကျွန်တော်တို့ဒီ LGBT အသုံးနဲ့အသုံးထုံးကရှိမယ်ကွာဒီမှာဟိုဟိုမိမချာလို့ဂန်ဒူးလို့အချောက်တော့နှစ်ပိုင်းတစ်ပိုင်းစသဖြင့်ဒီလူတပတ်သားကိုနှိမ်တဲ့အသုံးထုံးတွေဟိုစော်ကားတဲ့အသုံးထုံးတွေပဲကျွန်တော်တို့ရှိနေရရှိရပေါ့ဆိုတော့ဒီအသုံးထုံးနဲ့ခေါ်တွေမှာခုနကလိုခွဲခြားနှိမ်ချတာတွေရှိနေတာကကျွန်တော်ရှိနေစေဖြစ်တယ်ကျွန်တော်ပြောလို့ရတယ်ပေါ့နော်ဒါကတစ်ပိုင်းပြီးလို့ရှိရင်ကျွန်တော်တို့ဟိုအိမ်ဒီမှာကြည့်မယ်ဆိုလို့ရှိရင်မိသားစုတွေမှာကြည့်မယ်ဆိုလို့ရှိရင်ဒီ LGBT တွေကို LGBT ဖြစ်လို့တသက်ဟိုကိုတာကိုတမီကိုမိသားစုဝင်ချင်းချင်းကိုမုန်းတီးလို့တသက်နဲ့ဟိုအတင်းပြောင်းယူဖို့ကြိုးစားရတယ်ရှိတယ်ရိုက်နေပြီးပြောင်းတာမျိုးယူမလားဟိုအသက်3နှစ်ကလေးကိုခြေထောက်ကလေးဆွဲပြီးတိုင်လုံးနဲ့ရိုက်ပြီးနေရည်နဲ့ရိုက်ပြီးပြောင်းတာမျိုးယူမလားစုံမတာလေးပေါ့နှိတ်ကွတ်တာတွေရှိကြအောင်ရှိနေကျွန်တော်တကယ်ကိုရှိနေတာပေါ့နော်နေရာပေါင်းစုံပါပြီးလို့ရှိရင်ကျောင်းနေမှာဆိုလို့ရှိရင်လည်းအဲ့လိုပဲဟိုသူတို့တွေရဲ့ဖြစ်တည်မှုကိုဖြစ်တည်မှုဆိုတာကိုလက်မခံကြတဲ့အတွက်ကြောင့်ကိုလိုကလန်ဖြစ်နေရဆိုတာမျိုးတွေမျက်စိထဲမှာဆရာဆရာမတွေမြင်တယ်အိမ်ကမိဘတွေကမြင်တယ်ဆိုတော့အတွက်ကြောင့်မလို့ဒါတွေကိုငါတို့တွေသူတို့ကိုလိုကလန်ဖြစ်နေသူတို့ပြောင်းယူမှပြင်ယူမှပဲပေါ့နော်ဆိုတာကိုသူတို့တွေယုံကြည်နေကြတယ်အမှန်တကယ်ဖြစ်တည်မှုဆိုတာဖြစ်တည်လာတာပဲပြောင်းယူလို့မရဘူးလုပ်ယူတာမဟုတ်ဘူးတဲ့အတွက်ကြောင့်မလို့ပြောင်းယူလို့လည်းမရဘူးကုယူလို့လည်းမရဘူးလိင်စိတ်ခံယူမှုကွဲပြားသူတွေဟာလူပတ်ဝန်းကျင်အတိုင်းဝိုင်းမှာနှိမ်ချဆက်ဆံခံရရုံနဲ့မကဘဲဥပဒေကြောင်အရာလဲလိင်စိတ်ခံယူမှုကွဲပြားသူတွေအပေါ်ရာဇဒတ်ကြီးပုံမှန်300အပါဝင်မောင်ရိပ်ခိုးမှုလို့ဆိုနိုင်တဲ့ရဲအပ်ဥပဒေပုံမှန်35က30ကားတို့နဲ့ဖိနှိပ်အရေးယူခံရတာတွေလည်းရှိပါတယ်လက်ရှိမြန်မာနိုင်ငံမှာအသက်ဝင်နေဆဲဖြစ်တဲ့ရာဇဒတ်ကြီးပုံမှန်300ဟာလိင်သူချင်းချင်းလိင်ဆက်ဆံတာအပါဝင်တဘာဝမကျတဲ့နီးလန့်တဲ့လိင်ဆက်ဆံသူတွေကိုထောင်ဒဏ်နဲ့ငွေဒဏ်အပြင်ထောင်ဒဏ်တသက်တကျွန်းအထိအမြင့်ဆုံးချမှတ်နိုင်တာဖြစ်ပါတယ်LGBT လို့ခေါ်တဲ့လိင်စိတ်ခံယူမှုကွဲပြားသူတွေအရေးလှုပ်ရှားသူတွေကတော့အယက်သားအစိုးရဦးဆောင်တဲ့ NDI အစိုးရတက်လက်ထက်မှာ LGBT အခွင့်အရေးနဲ့ပတ်သက်လို့ပုံပြီးလှုပ်ဆောင်နိုင်လိမ့်မယ်လို့မျှော်လင့်နေကြတာပါ LGBT ရဲ့လူသားတွေရဲ့လူတွေပဲမြန်မာနိုင်ငံထဲမှာရှိတဲ့မြန်မာနိုင်ငံသားတွေပဲဖြစ်တယ်ပေါ့နော်ဆိုတော့ကျွန်တော်တို့အဓိကတောင်းဆိုနေတာဒီ LGBT ဒေတောင်းဆိုနေတဲ့ဟာလူခြေခံလူခွင့်ရောကျွန်တော်တောင်းဆိုနေတာဖြစ်တယ်ပေါ့နော်ဆိုတော့မြင့်တင်နေတာဖြစ်တယ်ကျွန်တော်အထူးခွင့်ရေးတို့ဟို special အခွင့်ရေးတို့စသဖြင့်ပေါ့နော်ကျွန်တော်တောင်းဆိုနေတာမဟုတ်ဘူးမြင့်တင်နေတာမဟုတ်ဘူးကျွန်တော်တို့ကတော့ဒီ NLD အစိုးရကြီးကျွန်တော်တို့ရွေးချယ်ထားအစိုးရဖြစ်တယ်ပြည်သူတွေကရွေးချယ်ထားပြည်သူအစိုးရဖြစ်တယ်ဆိုပြီးတော့ဒီအစိုးရကြီးလူခွင့်ရေးကိုနားလည်တယ်သဘောပေါက်တယ်ကာကွယ်တယ်မြင့်တင်တယ်ဆိုတော့အစိုးရဖြစ်တယ်ကျွန်တော်တို့ယုံကြည်ထားတယ်အဲ့လိုယုံကြည်တာနဲ့အပြင်ဒီ LGBT အခွင့်ရေးတိုးတက်အောင်လှုပ်ဆောင်လာနိုင်လိမ့်မယ်လို့ကျွန်တော်တို့ကမျှော်လင့်ထားတဲ့အပြင်ဟိုဒီလိုဒီလိုလှုပ်လာနိုင်အောင်လို့ကျွန်တော်တို့ကပူးပေါင်းမယ်ဆောင်ရွက်မယ်လို့ရှိရင်ဒီလှုပ်ဆောင်စရာရှိကြတယ်ဒီမျိုးစုံနဲ့လှုပ်ဆောင်မယ်လို့ကျွန်တော်တို့ကတော့ဟိုပြင်ဆင်ထားတဲ့မျိုးရှိတာပေါ့လေဆိုတော့ဒီအစိုးရပေါ်ကျွန်တော်ယုံကြည်မှုတွေရှိတယ်မျှော်လင့်ချက်တွေလည်းအများကြီးရှိပါတယ်လူအတိုင်းဝိုင်းကခွဲခြားဆက်ဆံမှုတွေကြောင့် LGBT လို့ခေါ်တဲ့လိင်စိတ်ခံယူမှုကွဲပြားသူတွေအလုပ်ခွင်မှာနေရမရတာကလေးဘဝမှာတင်ចောင်းကထွက်လိုက်ရတာတွေရှိပါတယ်။လိင်စိတ်ခံယူမှု क्वे ပြသူတွေရဲ့ဖြစ်တည်မှုကိုလက်ခံပြီး LGBT တွေအနေနဲ့လူ့အခွင့်အရေးတန်းတူရဖို့ဘလို့ပညာပေးဆောင်ရွက်နိုင်မလဲဆိုတာကို Transgender Woman တယောက်ဖြစ်တဲ့ရှင်းသန်းကအခုလိုပြောပြပါဗျ။ပေါ့လိင်စိတ်ခံယူမှုနဲ့လိင်ဝိသေသသတ်မှတ်ချက်ဆိုတာခုနပြောပြီးရွေးချယ်မှုမဟုတ်ဘူးအမိဝမ်းနဲ့ထွက်လာကြတယ်ပါလာကြတယ်ဒါကြောင့်မလို့ဒါတွေကတဘာဝအရာရှိတတ်တယ်လူပဝင်ချင်းမှာရှိတတ်တယ်ဒါတွေဖြစ်တင်ခြင်းအပြင်ဘာမှထူးပြီးတော့မှဟိုကွဲပြားသွားတာမျိုးမရှိဘူး
โอเคเลยสุดาเนี่ยโอ้ที่มูลานั้นเราเส้นมาติงเงินสารมาเทมเอสโลชินเงินสิงคลีบว่ามา LGBT สุดาลูเรียลูเวคว้าจ้าเสียมาอุทาตุตบ่าวว่าไปสุดาคลีดีมาสุดาแต่พี่พี่เนี่ยที่คลีดีที่จีลาจีลาเอสโลชินเราเจเนอเรชันตะคุตรงมองน่าคุ้มมาเอสโลชิน LGBT เรามาคว้าจ้าหน้าลงว่าကျောင်းနောင်ပြေမဟုတ်ပေမဲ့ရှင်းဆက်ရကန်လုံးတော့ရောကြသွားမယ်ပေါ့လေလိင်စိတ်ခံယူမှုကွဲပြားတာဟာဖြစ်တည်မှုဖြစ်ပြီးပြောင်းလဲလို့မရဘူးဆိုတာကိုပညာပေးမှုတွေများလာတဲ့အမျှလူတိုင်းဝိုင်းမှာဖြစ်ဖြစ်ချင်းသဘောပေါက်နားလည်လက်ခံလာတာတွေတော့တွေ့မြင်ရပေမဲ့ခွဲခြားဆက်ဆံမှုတွေကတော့ရှိနေသေးဖြစ်ပါတယ်အရင်ထက်စာရင် LGBT လို့ခေါ်တဲ့လိင်စိတ်ခံယူမှုကွဲပြားသူတွေပေါ့နားလည်လက်ခံလာကြတာနဲ့ပတ်သက်လို့ LGBT အခွင့်အရေးလှုပ်ရှားတဲ့ Kings and Queen အဖွဲ့ကကိုမိုးအောင်ကတော့ခွဲခြားမှုတွေကတော့မပြောက်သွားဘူးဆိုပေမဲ့လည်းနေပါသွားတယ်ခွဲခြားမှုတွေပါဆိုအရင်ဆိုကျွန်တော်တို့မိသားစုတွေရှိတယ်အကြောင်းရှိတယ်အလုပ်အကိုင်းရှိတယ်ပတ်ဝန်းကျင်မှာရှိတယ်နော်လူမှုရေးတွေမှာရှိတယ်အများကြီးခွဲခြားမှုတွေရှိတယ်ဒါတွေကကျွန်တော်တို့ရဲ့အမြင်တွေမတူတဲ့လူတွေကြတော့ဒါတွေတည်းနည်းနည်းကြံခဲ့သေးတာပေါ့နော်လုံးဝပပျောက်သွားမှမဟုတ်ကြံခဲ့သေးတယ်အဲ့ဒါလေးတွေကိုတဖြည်းဖြည်းနဲ့ကျွန်တော်တို့ကလက်ခံနိုင်အောင်လို့ဘုံကနေတော့လုပ်လို့မရဘူးပေါ့နော်တစင်ပြင်းတစင်ချင်းကျွန်တော်တို့ရဲ့ဟိုလှုပ်ဆောင်ချက်ကလေးတွေကျွန်တော်တို့ရဲ့အပြုမူလေးတွေကိုတော့သူတို့မြင်အောင်သိအောင်လို့တော့ကျွန်တော်တို့ကတော့တစ်ဖက်တစ်လမ်းနေပြီပေါ့နော်ကျွန်တော်တို့ကတော့လှုပ်ဆောင်ပေးဖို့တော့ရှိတာပေါ့နော်လုံးဝဟိုခွဲခြားမှုတွေဖိနှိပ်မှုတွေပျောက်သွားတာတော့မဟုတ်ပါဘူးလိန်လူချင်းချစ်ခင်ဆုံးမတ်တာဟာစိတ်ရောဂါမဟုတ်ဘူးဆိုတာကိုတရားဝင်ကြေညာခဲ့တဲ့မေလ18ရက်နေ့မှာကဘာတဝန်းကလိန်လူချစ်သူတွေကအိုင်ဒါဟိုနေ့အဖြစ်အထိမ်းအမှတ်အခမ်းအနားတွေကျင်းပခဲ့တာဖြစ်ပြီးပြီးခဲ့တဲ့အပတ်ကရန်ကုန်မြို့စိမ့်လန်းဆိုပြီးဥယျာဉ်မှာကျင်းပတဲ့အိုင်ဒါဟိုနေ့အခမ်းအနားကိုကျမကိုယ်တိုင်တွားရောက်ပြီး LGBT တွေရဲ့အခွင့်အရေးချိုးဖောက်ခံရမှုတွေနဲ့ပတ်သက်လို့လေ့လာမှတ်သားမိတာတွေကိုသတင်းတောက်တယောက်ရဲ့မတ်စုအစီအစဉ်ကနေတင်ပြလိုက်ရပါတယ်ရှင်